ကဒီမှာပြောတန်းသားရအောင်စုပြီးတော့ပျော်ကြနေအောင်လို့လုပ်ထားတာပါခင်ဗျာ14နှစ်လောက်မှကျွန်တော်အဲ့အခွေပါကြည့်တယ်အရန်ကားကျင်တယ်ရန် inspire ဖြစ်သွားတယ် USA ကြီး Yeah how to break this white star with power အဲ့ခွေနဲ့တင်လက်စားတော့ကျွန်တော်စကတော့အိဇဲတာဝါမှာကျွန်တော်တို့ကျော်ပင်းစံသားရဲ့ဆိုင်ငန်းလို့တခမ်းမှာပေါ့နော်တကယ်လို့ပြင်မယ်ဆိုင်ငန်းပုံစံတော့မဟုတ်တော့ open field ဖြစ်တယ်အဲ့ဒီမှာကြောက်ပြားလေးပြောကျွန်တော်သွားကကျွန်တော်ကြောက်ပြားဒီမှာကျွန်တော်ခင်းနေတယ်ခင်းတယ်တနေ့လောက်လည်းကခလေးတွေပါရောက်လာခလေးတွေကကျွန်တော်လာတင်ရပါနော်အဲ့ဒီမှာစကူရရောက်လာတနေ့လောက်လည်းကြာညီလေးတို့မျိုးတို့ရိုင်းစကားလို့တဲ့ကြောက်ပြားကွဲမယ်တဲ့ကြောက်ပြားကွဲမယ်ဆိုတော့ကျွန်တော်ကခေါင်းနေနဲ့တဒေါင်နေနဲ့လှုပ်တာကြောက်ပြားကွဲမယ်ဆိုတော့ကျွန်တော်ခေါင်းနေကွဲဖို့တော့မအားစားနာဘူးပေါ့ဒီလိုမျိုးနေရတော့ရှိကိုရှိရမယ်ဆိုပြီးတော့လှုပ်ပြီးတော့အလုံးလေးဘတ်စကတ်ဘောကွင်းကိုသွားတယ်အဲ့မှာသွားပြီးတော့ကျွန်တော်ကစားတယ်အဲ့မှာတန်ချောင်းနေထတာလို့ဘတ်စကတ်ဘောမှန်တာလို့ချင်ကြိုက်တာလို့ပါလို့တော့ရှိတာပေါ့အဲ့မျိုးကျွန်တော်တို့ဆိုအဲအကြောင်းကကျွန်တော်တို့ကိုပေးအပြင်လို့ပေးမွေတော့ပေးမွေနဲ့ကျွန်တော်လဲလဲကုန်းစားတာဘက်ကိုတောက်ပါလဲကုန်းစားတာဘက်မှာကျွန်တော်ကလည်းမစကိတ်မရဲစကိတ်စကိတ်လွင်လာပါရှိတတ်တယ်မခက်တာတော့ floor ဒီ floor ကတော့အရန် rough ဖြစ်တယ်အရန်ပြစ်တယ်ဆိုတော့ကျွန်တော်တို့ mat တွေခင်းရတယ် mat တွေခိုးခင်းရတဲ့နေ့ရှိရယ် mat တွေပြဲဝိုင်းနေ့ရှိရယ်စေမပြေဘူးကြာတော့လည်းစိတ်စေမပြေကြောက်တပတ်တည်းရက်တော့ပဲလုပ်နေတာပုံမှန်တော့ကျွန်တော်ကလေ့ကျင့်နေတယ်လေ့ကျင့်တော့ကျွန်တော်မြေနီကုန်းဘက်ကိုဒိုးလာဟုတ်ပြီဒီရောက်ကျွန်တော်ရွှေ့လာတယ်ရွှေ့ပြီးတော့ကြာလာတော့ကျွန်တော်တို့ကြာလာတယ်ကြာလူတိုင်းလည်းသိရဲကျွန်တော်ဆိုရဲအဲအတန်ရှင်းလေးတခုရတယ်ကျွန်တော်ပုံမှန်လည်းဖြစ်သွားတယ်လူငယ်တွေလည်းများလာတယ်အဲဒီပုံမှန်လေးရှိလာတဲ့အချိန်မှာနောက်ပိုင်းကျတော့ဘာဖြစ်သွားလဲဆိုတော့ဘုံမိုင်းဝင်လာတယ်ဘုံမိုင်းဝင်လာတော့သူ့လည်းသိရတာနဲ့ဝင်တယ်ဝင်တော့ကျွန်တော်ကလည်းဘာမှပုံကပ်ဆိုတော့မရှိပါဘူးကျွန်တော်ကသွားညိရဲသူကတော့အပေးဘောနော်ကျောင်းနှစ်ကွက်လေးပဲယူတာပါခြံထဲနေရပြန်နေရှိပါတော့သူအပတ်မှာတော့မကြံကျောင်းနေရပါအုပ်ပြီးတော့သွားကန်တော့ညှီလို့လည်းမရဘူးအဲကြတော့အချိန်ပိုင်းလေးခွဲမယ်လို့လုပ်တယ်သူအချိန်ပိုင်းလေးပေးမခွဲဘူးအဲကြတော့ကြိုရောက်တဲ့ကောင်လုပ်တယ်ကြိုရောက်တဲ့ဆိုတော့ကျောင်းငါးခွဲစားတယ်ဆိုလို့ချင်းသူက9နိုင်ရောက်လာကျွန်တော်4ခွဲပြန်စားတယ်4ခွဲမှာကျောင်းပုံမှန်ပြန်ချင်းတော့သူက4နိုင်ပြန်ရောက်လာတယ်4နိုင်ပြန်ရောက်လာတော့ကျွန်တော်ကျောင်းအခု3နိုင်ပြန်စားရတယ်အဲ့ဒါပါပဲကျွန်တော်လည်း3နိုင်ပြန်စားလောက်အောင်လည်းကျွန်တော်တို့လည်းအလုံးတူစီနဲ့ကျောင်းကိုစီနဲ့ချိကြတဲ့လူတွေဆိုတော့လည်း line မဖိုက်နိုင်တော့မဖိုက်နိုင်တော့ကျွန်တော်တို့နောက်တဲ့နေရာကောင်းကောင်းလေးတခုတော့ရဖို့တော့ကျွန်တော်မျှော်လင့်တာပါ